我都明白了，正装一成的你并没有这所谓，只要你靠嘛，只要不写，哥们嘛没拆，没困难就好，偏那皮夹到一毛钱白。没看，没说 skin tone 的不露水嘞 ，take tone 的嘛阿尼尼的不露水嘞，所以就喏，皮夹到一毛钱白。啊，不是嘛种，就喏 ，green 呢不代表阿言性别真的，然后就喏 ，green 呢不代表 photoshop 那边 creature 厉害。Photoshop 的 creature 是个 Photoshop 嘛 ，layer news 又来不咯 ？layer news 嘛，挂 E4 又嘛啦 ，E4 所以 E4 又变，你一波入了开来嘛波，所以 Control R 那个 ，Control R 那个也入了必然加了没，必然加了没，所以各位 Chris 哥得了嘛呢，多嘛啦，得了嘛多嘛啦，得了嘛多没说嘞，得了嘛，哎妈妈，你 move to 呢？那拉嘛查没所以，必然嘛 move to 他过路前的欧少，所以查来有没嘛？现在查来的，这边嘛那拉嘛说那拉嘛，阿里安那拉嘛多，当然那拉嘛多，嘛那拉嘛不联系就那拉嘛不联系来查来有没？那拉嘛那拉嘛是代表，阿言看看 K K 了好吧？俘虏小哥不了了 ，K， 我 E four 嘛嘛，啊，三月 P four 才出来 ，P four 才一天了。那比透明出来嘛？那比透明也挺难用的，对吗？嘛，我看个得了嘛差嘛啦，得了嘛你透嘛啦是吧？挂个送片皮，差来用没有？这种外面若放我地给些嘞，差来没有？啊，胡就那边了，就那东南地方了。福州小家若台灯料理东台的，所以弄得到新皮牌。啊，胡可以差一下什么皮肤，所以就就嘛。第一你可以查的 tutorial 翻译是压力有下降了，身体嘛，然后就那边了呗。一方嘛，我得了嘛快，第二呢是查来的，所以所以阿妹三月嘛的，第二呢是查来用的嘛。也应该给了嘛吧。我们放的给先还是说呢 ，great 卡罗锻炼嘛阿妹。great baby 说那的库嘛个 don't buy 嘛 ，don't buy 嘛 ，take don't skin don't 也 highlight 也说。从 take down 从已经飘飘飘了没 ？take down 把因我水啊啊那的所以哦，从啊洒水个呀，地皮子嘛，放棚里洒水个呀，哦，这种呀洒里进的水，这种哦，我来冬里冬牛里水的，变没冬嘛，地没得冬里也用上水的，比较 take down 嘛，这种没呀个没水吃了呀。哦，假如下一天比较叫，那可能来冬水啊嘞，没冬水啊嘞，变带冬水啊了咯。带冬没耐无，所以带冬帮你找明白的结果嘞。可能放不嘛，没冬的比外所以带冬不用理解，放不你比外 stay 来 stay 来嘛嘞的带冬嘛，或者说的奥数啊，礼物秒数的带冬比较多。阿罗帮你哦，明白。理解没错喏，他这种外嘛，哦，都在我的图片了里面了。那如果 skin tone 嘛 ，skin tone 嘛嘞，这种你虽然阿内说他就 portrait 要多一，这种面重要的有啥的这种，就那话说嘞，东一些你不属于我咯。可地方 sketch 啥水没？sketch 啥水也起码嘞，东一些呢你还有的。就那话，几笔哦 ，sketch 的嘛，就开始压来没有咯。就那这个的东西呢，你阿姨我因虽然啊，不要那个哦，胡说的。你东西呢，你阿姨啊嘛，那康皮嘛是没，面龙多嘛是没，里面那白白钱嘛是没有咯。然后你阿姨讲咯，就那 sketch 的嘛，就开始压来没有。好的，明年呢表演下，所以到冬夜呢你还有，哎，今年你还有 sketch 的嘛？就这块也好了没有咯？然后 sketching 皮皮说就把他妈冬的里阿老皮没有咯？哇，这些的呢一表演的苦啊，就那个阿皮嘛，三月半嘛一表演，你干嘛来听你变吹那呢？所以的处女儿的查理没米亚嘛说咯，就那的阿皮嘛会随便来的咯。然后我编码切入的，就用动切的加工线切入下来 ，cross hatching 的 hatching 的那边切完了，大家知道。
ပြင်မှာတုံးတဲ့ပုံစံအတိုင်းပဲကျွန်တော်ခြေပြတာဖြစ်တယ်။အဲ့တော့ပထမတလီယောကိုတုံးအရင်တဲ့နေရာရောအရင်ခြေမယ်ပေါ့နော်။ဒီစာရွက်မှာရရင်တော့ဒီတုံးနေရာပို့ပြီးတော့ညီရောဒီဟက်ချင်းနဲ့ခြေရဲ့ခြေမှာဒါပထမလေယာဖြစ်တဲ့အတွက်ဟိုအရင်တစ်ခါခြေလိုက်ဆရာမလို့ပပပါလေးတထပြီးတထပ်ခြေဝါရုံပဲ။အခုခြေပြရတဲ့ပုံစံတော့ဒါပထမလေယာဆိုတော့နည်းနည်းလေး sketch ကျန်တဲ့ပုံစံမျိုးထွက်တယ်ပေါ့နော်အပြင်မှာခဲနဲ့ခြေအားကြတော့ကျွန်တော်ကပုံကြီးညက်တယ်ပေါ့ဒါပေမဲ့အခုခြေပြရတဲ့ဟာကိုကျွန်တော်ကလေယာတစ်ထပ်ကကျွန်တော် blending လုပ်မယ် blending လုပ်မှာဆိုတော့အဲ့လိုမျိုးတိတ်ပြီးတော့အိစာမရှိဘူးဒါပေမဲ့ blending လုပ်မယ်ဆိုတော့အခုလိုမညီရဲ့ခဲချောင်းလေးကို blending လုပ်ဖို့အတွက်ကြောင့်ကျွန်တော်စာရွက်ကအဆင်ပြေလို့ရတယ်တချို့စာရွက်တွေမှာဖျောင်းများတာရှိရယ်အဲ့လိုမျိုးဖျောင်းများတဲ့စာရွက်တွေမှာဆိုရင် blending လုပ်ဖို့နည်းနည်းခက်ခဲမညီမညာထွက်တတ်တယ်ပေါ့နော်ပြီးတော့ကိုသုံးတဲ့စာရွက်ကတော်တော်လေးကောင်းမှဥမာဒီ cotton 100% cotton နေဆိုရင် blending လုပ်ရတာအဆင်ပြေပြီးတော့ကိုဆွဲစာရွက်ကလည်းဟိုအကြောင်းတည်နေဖို့လိုတော့ပေါ့နော်အခုတုံးရင်းတဲ့အပိုင်းတွေကိုကျွန်တော်ပြီးအောင်ချလိုက်မယ်ပေါ့နော်ကိုချေအပိုင်းလေးကိုကျွန်တော်နည်းနည်းတော့ကြော်လိုက်ပါမယ်အခုဒီတုံးတစ်ထပ်ချေပြီးပြီဆိုတော့ဒီတုံးတစ်ထပ်ကိုကျွန်တော် blending လုပ်မယ်ပေါ့နော် blending ဟာ tissue နဲ့လောက်တာလေးကောင်းတယ်ကျွန်တော်ဟို Tuesday ရဲ့ tutorial မှာပြထားတဲ့အတိုင်းပဲ tissue ကိုသုံးခေါက်ချိုးချိုးပြီးတော့ blending လုပ်လို့ရတယ်။ paper stamp ထပ်တောင်းဖို့အဆင်ပြေလို့ပြောမှာပေါ့နော် paper stamp ကြောင့်လည်းဒီ tape ပိုင်းကိုသွားရပေါ့။အခုဒီတုံးတစ်ထပ်ကိုကျွန်တော် blending လုပ်လိုက်မှာပေါ့နော်မော်နီယာ။ခုလေယာတစ်ထပ်ဒါ blending လုပ်ပြီးပြီဆိုတော့ကျွန်တော်နောက်တစ်ထပ်ဒီတုံးရင်းနဲ့အောက်စာဝဲကျွန်တော်နောက်လေယာတစ်ထပ်ထပ်ထမ်းမယ်ပေါ့နော်ကျွန်တော်ဒီတုံးလေယာထပ်တဲ့အချိန်မှာလည်းတုံးပြက်နေလို့တော့အဆင်မပြေဘူးပေါ့အခုလိုမျိုးကျွန်တော်တုံးတစ်ခုထပ်လိုက်တယ်တုံးပြက်ပြက်ချင်းဖြစ်နေပေါ့နော်ဒါအဲတုံးကျွန်တော်ခြားထားနေအခုလိုပြန်ဖြေဖို့လိုအပ်တယ်ပေါ့ဒါမှတုံးပြက်ပြက်လေးရရမှာပေါ့နော်အခုကျွန်တော်ဖြည့်ပြသလိုပဲနှစ်ခုတုံးပြသွားရဆိုရင်ခြားရရနေလိုက်ပြီပြီးချက်ချင်းတစ်ထပ်တည်းခြေဆိုတဲ့တလျာပြီးတလျာရင်နာနေနှုတ်ဝါရခြေပုံစံမျိုးတော့ဒီပုံပုံပြီးတုံးပုံညက်စီအောင်နော်ခလုံးတို့တစ်ထပ်ပြီးတစ်ထပ်ကိုလိုတဲ့အနေထားရအောင်ခြေဝါရပုံစံမျိုးတော့ပုံကောင်းပုံကောင်းနေပေါ့မျိုးတုံးချိန်လိုက်တဲ့အချိန်မှာဒါလိုမျိုးတုံးပြပြကြီးဖြစ်နေဟာရတော့အဆင်မပြေဘူးနော်စကင်တုံးကအဓိကတော့တုံးပြနေဖို့အခုလိုမျိုးတုံးပြပြကြီးရတော့မျက်နှာမှာဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးနော်အခုပြင်တုံးကျွန်တော်တို့ဒီချက်ချိခက် crossing chair hatching chair ဆိုရင်လည်းပြပြလေးတော့မယ်ပေါ့နော်ခဏလိုမျိုးတုံးပြနေလို့မရဘူးတထပြီးတထကျွန်တော်တုံးပြအောင်ချေအောင်ပို့လို့ရတယ်။မြင်းဆောင်နေနဲ့တုံးချေရဆုံးလဲတထပြီးတထဒီတုံးပြနေပို့လို့ရပါတော့။အဲ့တော့ခုကျွန်တော်နောက်လေယာနဲ့နောက်တထထထမယ်ပေါ့နော်။ပထမလေယာတထထတယ် planning လုပ်တယ်ပြီးရင်ကျွန်တော်နောက်လေယာတထထတယ်ပေါ့ခုဒါနောက်တုံးတစ်ဆင့်ထည့်ရင်ပြီဆိုတော့ကျွန်တော် planning ထပ်လုပ်မယ်ပေါ့နော်ဒါဆိုရင်ကိုလိုချင်တဲ့တုံးအနည်းဆက်ဆုံးရပြီလားပေါ့နော်ဟိုဒီလောက်နဲ့ပပလေးရချင်နေရတယ်ဒီထက်ပိုရင်းချင်နေဆိုရင်တော့နောက်ထပ်ထပ်ပေါ့ကျွန်တော်တော့တုံးထပ်ပြီးတော့အရင်ဖက်ကိုထပ်သွားချင်တော့ဆိုတော့ကျွန်တော်ဒါနောက်ဒလီယာထပ်ရှင်းအောင်မယ်ပေါ့နော်သဘောတရားတော့တုံးရှင်းလိုက်ကျွန်တော်က blending လုပ်လိုက်
တောင်းရင်လိုက် planning လုပ်လိုက်နောက်ဆုံးကြမှာကွာနောက်ဆုံးဒီတုံးနေအနေထားဟိုကိုချိုက်တဲ့အနေထားရောက်ပြီဆိုကြမှာကျွန်တော်ကအပေါ်နေဒီထေးလိုက်တိုင်းလုံးမယ်ခဏလိုမျိုး sketch တော့ hachino ဘာလို့ ਨੇ အဲ့လိုမျိုးအပေါ်နေဒီထေးပြန်လိုက်တိုင်းမျိုးတော့မယ်ဘောနော်အခုတော့တုံချဲ့အချိန်မှလည်းတော့တချောင်းချင်းချဲ့ပြီးဝင်တုံဖြည့်တတ်ဖို့လိုရပါတော့တုံညက်အောင်ချဲ့နိုင်ဖို့လည်းလိုရဒါတော့မြင်များဆွဲရင်တော့ဒါတူတူတော့လက်အသာကြားလိုက်တော့တုံကတော့တူတူညက်သွားပါတယ်ခုဒီတုံအနေထားကိုကျွန်တော်ကရပြီဆိုတော့နောက်ထပ်တုံတစ်ထပ်ထပ်ပြီးတော့ကျွန်တော်ဒီပုံရက်မယ်ပေါ့နော်အခုဒါမျက်ခုံးမိမှာဆိုရင်လုံနေတဲ့တုံနည်းနည်းထည့်ရင်မယ်ရေးချနေနေရာတောင်းရင်းနေနေရာတွေကိုကျွန်တော်ဒါဖြည်းဖြည်းချင်းလိုက်ရင်ဝင်မယ်ပေါ့နော်ကျွန်တော်တော့ဒီခဲချစ်တာကိုပို့ပို့ကြတော့ဒီနောက်ဆုံးအဆင့်မှာလည်းကျွန်တော်ဒီခဲချစ်နေပဲအဆုံးသတ်မယ်ပေါ့နော် plan နေကိုထပ်မလုပ်တော့ဘူးခဲချစ်ကိုပဲဒါတည်တည်တတ်ချေပြရနဲ့တခါရင်ရလိုက်တော့မယ်ပေါ့နော်ဒီ skin tone နဲ့ပတ်သက်ပြီးတော့တုံးအရင် deck down နေဆွဲတဲ့အချိန်မှာလည်းကျွန်တော်ကတခါရရင်းလိုက်ဆရာမလို့ဥမာကျွန်တော်ကပုံတစ်ပုံလုံးပြီးသွားပြီဒီပုံမှာတုံရင်းဖို့လုံနေသေးလားပေါ့ကိုထည့်ရင်ချင်းနေလားဆိုရင်ရင်းလို့ရတယ်တလီယာဖြီးတလီယာတော့ဘောနော်တခါရဆွဲလိုက်ဆရာမလို့အဲ့လိုမျိုးတစ်ထပ်ပြီးတစ်ထပ်သွားတော့ပို့အဆင်ပြေဘောနော်အခုကျွန်တော်ဆွဲပြတာဆိုရင်ဒါတက်တုံနဲ့လုံးဝလိုက်တုံတစ်ခုဘောနော်ဒါကျွန်တော်မိတုံလေးကျွန်တော်ချန်ခဲ့တယ်ကျွန်တော်ဒီ deck down ကိုဘယ်လိုဆွဲရမလဲဆိုတော့ကျွန်တော်ဆွဲပြပါတာဖြစ်တယ်။ခုကျွန်တော်ပြပြပြရရင်အလုံးအားလည်းမလို့ထင်ပါတယ်။နားမလည်ရရှင်းနဲ့ကျွန်တော်ပြင်ပြလို့ရပါတယ်။ပြီးတော့ comment တွေကိုလည်းကျွန်တော်တစ်ခုချင်းစီရောကျွန်တော်တိကျဖတ်ပြီးတော့ဒါကျွန်တော် lower deck ဟာလည်းကျွန်တော်ပြင်လုပ်ထားပြီးဖြစ်ပါတယ်။ပြီးတော့ဟိုတင်ချင်တဲ့စာလီလာချင်တဲ့ဆိုရင်သူရဲ့အနေနဲ့လည်းကျွန်တော် channel ကနေကျွန်တော်present tutorial လို့ပြောရရင်လိုက်ဆွဲလို့ရတယ်ပြီးရင် page မှာလည်းကျွန်တော်ရဲ့ drawing group တခု share ထားပြရရှိတယ်အဲ group မှာဒီ tutorial ပုံတွေကိုလာတင်လို့ရရပါတော့ကျွန်တော်အချိန်ရရသလိုလိုအပ်တဲ့ဟာတွေဆိုကျွန်တော်ပြောပြပါမှာဖြစ်ပါတယ်